อามานเนี่ยแม่อ่ะรอตอนที่ที่ดูขวาเลยไซนเนี่ยแม่อ่ะรอเจนเจอร์กาแฟไซนดูขวาเลยไซนเนี่ยแม่ลีปีผิดอ่ะรอตะมีอัลละกะเลียปอเนาะไอ้นามเลียตัวตบอจาลุดิไอ้อัลนามเลียปีถ่าล่ะบาเจนเจอร์กาแฟไซนนี่ซอตะมีอัลละเยปีถ่าได้นามเลียแอนบลูคอมเมนต์ซออามารุกะอตันบลูคอมเมนต์ดวยตูซอว่าลิอตันเวยดาแลปาเดกาแฟเบอตันถั่วตออามารุเยอตันไดนี่ปออามารุกะเปลี่ยนญาะเยดาล่ะบากาแฟซันดีไซน์นี่ก็တော့ကိုကိုတိုင်းပဲဆွဲထားတဲ့ဒီဇိုင်းလေးဖြစ်တယ်ကိုလိုချင်တဲ့ဒီဇိုင်းဟိုအဖြူရောင်အလျာနှစ်သက်တဲ့အတွက်လေအဖြူရောင်အဓိကဦးစားပေးလုပ်ထားပါတယ်ဒီဆိုင်မှာအဓိကကော်ဖီပဲရောင်းတာလေကော်ဖီကအိမ်ကမမအကြီးအမမကသူကကော်ဖီနဲ့ပတ်သက်တာသူက professional ဖြစ်တော့လေသူကလေပြီးတော့သူဖိတ်ခဲ့တဲ့ဆိုင်လေးပါအခုတော့မမခရီးသွားနေလို့လေအန်တီကခဏဆိုင်မှာထိုင်ပေးတာဖြစ်တယ်coffee ซันพูดได้เลยสรว่ามะม่าตัว coffee อ่ะยังเน็ดตัดตาดิไอ้อ่ะมะม่าเน็ดตัดๆตัวอ่ะดิ coffee ซันนี่พูดขึ้นในสนาชื่อดิพี่รู้สิดีมงคงมาสรุปสิละเพศใส่นี้เบชื่อดาดิอันนี้รู้ตะไส่แม้ coffee ซันผิดอ่ะบ่เนาะไอ้อ่ะมะรู้ทุ้ถั่วแต่ตะบอแล้วป่าดาบ่ coffee เนี่ยตะบาวะอธีดิดิมาอธีเนี่ยปัดแต่อสงยาบาดิตะบาวะยาตาดิเลยดิว้าปะลุဆိုတာကအန်တီတော့တနင်းတိုင်းတိုင်းမှာဒီကထွက်တာပေါ့เนาะဒီဝါပင်ကြီးရဲ့အထဲမှာဖြစ်ပေါ်လာတဲ့ဂျယ်ရီလေးပေါ့เนาะအဲ့ဟာလေးဝါပလုတ်လို့ပေါ့เนาะအဲ့ဟာဘယ်လိုစားလဲဆိုအန်တီတို့ဘက်ကအန်တီတို့ကနွားနွတ်နဲ့လည်းသုံးဆောင်လို့ရတယ်တမယာရင်နဲ့လည်းသုံးဆောင်လို့ရပါတယ်တမယာရင်နဲ့တောင်းလို့ရှိရင်တော့သူ့ရဲ့အရသာလေးကအော်ဘယ်လိုကစစ်ကလမတ်လူလေးအရသာလေးပေါ့เนาะဒါပေမဲ့မတူပေါ့เนาะသူကနူးညံ့တဲ့အရသာရှိတယ်နွားနွတ်လေးနဲ့ဆိုလို့ရှိရင်တော့တာအားရှိတာပေါ့เนาะအန်ဒီလိုဆိုင်မှာဒီမှာလေဒါအလေးလိုဆိုင်မှာဒီကရောင်းတဲ့ဒီအဓိကဘာလဲဆိုရင်ကျုပ်ထမင်းလေးပေါ့အန်ဒီလိုဆိုင်မှာအန်ဒီလိုကဒီဇိုင်းပေါ့နော်ကျုပ်ထမင်းလေးကျုပ်ထမင်းလေးကြတော့တပွဲကို3000ရောင်းတယ်အန်ဒီတို့မှာအဓိကခြေလေးချောင်းသားမရောင်းဘူးဒီမှာရောင်းတာကလူမျိုးဘာသာမရွေးစားလို့ရအောင်ဆီဖူပဲဒီကတုံးတယ်ပဇွန်ငဖဲကျက်ဥကဲမို့အဲ့လိုမျိုးအဓိကအသုံးပြုပြီးရောင်းပေးတတ်တယ်ဒါလူမျိုးတိုင်းစားလို့ရအလျာဖန်ပြီးပေးတာပါပဲအားလုံးစားတော့တိုင်းမှာလည်းငဖဲပါပါတယ်အဓိကကျုပ်ထမင်းလေးရောင်းတယ်ဒီဆိုင်မှာကဖတ်ထုတ်ကြော်ဆိုလို့ရှိလဲငဖဲနဲ့ပဲကြော်ထားပါတယ်ကွတ်တီဂျန်ဂျန်ကွတ်တီကိုကြော်ရှိတယ်ကွတ်တီကိုကြော်ကြတော့3500ကွတ်တီကိုအတုတ်ကြတော့3000ကွတ်တီကိုအပြုတ်ကြတော့3000လည်းရောင်းပေးပါတယ်ဒီမှာလေကကြီးကိုက်ကြော်လည်းရပါတယ်အတုတ်ကလေးဆိုရှင်လက်ဖက်တုတ်ချင်းတုတ်မြင်းခွာရဲတုတ်အဲ့လိုမျိုးတွေအတုတ်ကလေးတွေရှိပါတယ်အဓိကကော်ဖီကိုအဓိကအနေတော့ဦးစားပေးရောင်းတာပါကော်ဖီဈေးနှုန်းလေးတွေကြတော့လေဒီမှာကြတော့ဒီဆိုင်ရဲ့အဓိကဂျန်ဂျန်နှက်ကော်ဖီကတစ်ခွက်ကို2000ရှိပါတယ်အက်စပရက်ဆိုက1500ရှိတယ်ဒဘယ်အက်စပရက်ဆိုကြတော့အပူကြတော့2000အအေးကြတော့2500ရှိပါတယ်အမေရိကန်နိုကြတော့အပူက2500အအေးကြတော့3000လက်တေးရှိတယ်ကပ္ပချီနိုရှိတယ်မိုကာရှိတယ်အဲ့လိုမျိုးရှိတာပေါ့နော်နွားနို့အပူရှိတယ်နွားနို့အေးရှိတယ်နိုချောကလက်နိုမိုင်လိုနိုတက်ခွအဲ့ဒါလေးရှိတယ်ထိုင်းတင်းလက်ဖက်ရည်ရှိတယ်မူလာဥနီရှိတယ်နနက်တီအေးနဲ့ပတ်သက်လို့ရှိနော်ထောပတ်တီနနက်တီပန်တီစတော်ဘယ်ရီအစုံပေါ့နော်အသီးနဲ့ပတ်သက်ရာသီပေါ်လာတဲ့အသီးပေါင်းစုံအလီတို့ဆိုင်မှာချော်ရောင်းပြရပေါ့နော်အန်ဒီကတဝဲစားစားဆိုရှင်တဝဲမုံဟင်းငါရှိတယ်တဝဲမုံလက်တုတ်ရှိတယ်တဝဲသီးဆုံးတနက်ရှိတယ်ဆက်ထောက်တုတ်ရှိတယ်အဲဒါလေးရှိပါတယ်ဟုတ်ကဲ့ဒီဆိုင်ကိုလာရောက်ဖို့ဖိတ်ခေါ်ပါတယ်ဒီဆိုင်ကတော့ဥကုန်းလမ်းကျင်အိမ်နံပါတ်32 134လမ်းတောက်မှာရှိပါတယ်ဂျန်ဂျက်ကော်ဖီဆိုင်လို့ခေါ်ပါတယ်လာခဲ့ပါချမွေးလာခဲ့ပါလူမျိုးဘာသာမရွေးစားသုံးနိုင်ပါတယ်တက်ရှင်းတက်ရမှုကစအကုန်လုံးဆိုင်ရဲ့ decoration အစားအေးအေးချမ်းချမ်းတတရာနဲ့စားသုံးနိုင်အောင်လည်းစီစဉ်ထားပါတယ်ဈေးနှုန်းလည်းလူတိုင်းစားနိုင်တဲ့ဈေးနှုန်းလေးအတူတူတက်တက်လျှောက်ပတ်လို့လုပ်ထားပေးပါတယ်။လာရောက်အားပေးတဲ့လူတိုင်းကျေးဇူးတင်ပါတယ်။